အားလုံးပဲမင်္ဂလာပါညီမတို့ QHRM မှာကြိုဆိုပါရရှင်ညီမဒီနေ့ပြောပြပေးသွားမယ့် screen လေးကတော့ new attendance adjustment screen လေးဖြစ်ပါတယ်ရှင်ဒီ screen ကိုရှာဖွေလိုပါကဒီ attendance module ကနေတစ်ဆင့်ရှာဖွေနိုင်တယ်လို့ quick navigation box လေးကနေလည်းရှာတွေ့ရပါတယ်ရှင်အခုဒီ screen လေးနဲ့ပတ်သက်ပြီးပြောပြပေးသွားမယ့်အချက်လေးတွေကတော့ဒီ screen နဲ့ကိုအသုံးပြုရတဲ့ရည်ရွယ်ချက်နဲ့ဒီ screen နဲ့ပတ်သက်ပြီးသတိထားမယ့်အချက်များတော့ဒီ screen အသုံးပြုပုံအစစ်အစင်တို့ပဲဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့ဒီ screen ကိုအသုံးပြုရတဲ့ရည်ရွယ်ချက်လေးကိုပြပြပေးပါမယ်ရှင်ဒီ screen ကကြတော့ payroll calculation ကိုpayroll calculation ပြုလုပ်ဖို့ရန်အတွက် attendance တွေကိုဝန်ထမ်းတွေရဲ့ attendance တွေကိုစစ်ဆေးတဲ့အခါမှာဒီ screen လေးကိုအသုံးပြုဖို့လိုအပ်တယ်ဒီ screen မှာချမှတ်လိုက်တဲ့အတိုင်းပေါ့နော်ဒီ status တွေကိုရွေးပေးလိုက်တဲ့အတိုင်းဒီ unpaid ဆိုရင်ဖြတ်မယ်အဲ့လိုမျိုးဥပမာပေါ့နော် unpaid ဆိုဖြတ်မယ်ဖြတ်ဖို့အဲ့လို status တွေကိုရွေးပေးလိုက်ပြီဆိုတာ ਨੇ ဒီ status တွေက payroll calculation မှာအကျုံးဝင်သွားပါမယ်ရှင်မနှစ်အချက်လေးကကြတော့ဒီ screen ကိုတော့ပတ်သက်ပြီးဒီ screen နဲ့ပတ်သက်ပြီးတော့သတိထားရမယ့်အချက်လေးတွေပါရှင်ဒီ screen နဲ့ပတ်သက်ပြီးသတိထားမယ့်အချက်လေးတွေကပေါ့နော်ဥပမာညီမလေးတို့ကဒီ from date to date မှာညီမလေးရက်ကိုရှာလိုက်တယ် August 1ရက်နေ့ကနေ10ရက်နေ့ထိကိုညီမလေးတို့ရှာလိုက်တယ်ပေါ့နော်ရှာလိုက်တဲ့အခါမှာဒီလို attendance is not under လို့ဖြစ်လာပါတယ်ရှင်အဲ့လိုမျိုးဖြစ်လာတာကကြတော့ August လအတွက်ကိုညီမလေးတို့က duty roster မဆွဲရသေးတဲ့အချိန်လေးပေါ့နော်နောက်တစ်ချက်ကကြတော့ညီမလေးတို့ကဒီဂျွန်လပေါ့နော်ဂျွန်1ရက်ကနေပြီးတော့ဂျွန်30ရက်နေ့ထိရှာလိုက်တယ်ရှာလိုက်တဲ့အခါမှာဆိုရင်ဒီညီမလေးတို့ရှာတာကဂျွန်1ရက်နေ့ကနေစရှာတယ်ဒါပေမဲ့ကြာလာတာကကြတော့ဂျွန်23မှကြာလာတယ်ပေါ့နော်အဲ့လိုမျိုးဆိုရင်ဒီပထမ1ရက်နေ့ကနေ22ရက်နေ့ထိညီမလေးတို့ဒီဘက်မှာ date ပြောက်တယ်လို့ပေါ့နော် attendance date တွေပြောင်းနေတယ်အဲ့လိုပြောင်းနေတဲ့အခါမျိုးကကြတော့အဲ့လိုမျိုးပြောင်းနေတာမျိုးလေးတွေကိုစစ်ဆေးပေးဖို့လိုအပ်ပါတယ်ရှင်အဲ့လိုပြောင်းနေရဆိုရင်ညီမလေးတို့ကဒီ duty roster ကိုဘယ်ချိန်ဘယ်နေ့ရဆွဲထားလဲဘယ်နေ့ရဆွဲလဲဆိုတော့တွားပြီးစစ်ဆေးပေးဖို့လိုအပ်ပါတယ်ရှင်ဒါကတတိပြုရမယ့်အချက်လေးတွေပါပေါ့နော်နောက်ထပ်တတိပြုရမယ့်အချက်လေးတွေကကြတော့ပေါ့နော် database မှာဆိုရင်အဲဒီလိုဒီမှာဆိုရင်ဒါဝန်ထမ်းအားလုံးကိုကြာရတယ်ပေါ့နော်ဝန်ထမ်း database ကကြတော့ဒီမှာဆိုရင်ဒါ first page မှာ1 to 10ရှိတယ်နောက်ထပ် page တွေရှိမရှိကိုဒီ database လေးကိုထောက်ပြီးတော့စစ်ဆေးလို့ရပါတယ်စစ်ဆေးရပါမယ်ရှင်နောက်ထပ်နံပါတ်3အချက်ကကြတော့ဒီ screen အသုံးပြုပုံအစဉ်စဉ်ကိုရှင်းပြပေးပါမယ်ရှင်screen အသုံးပြုပုံအစဉ်စဉ်မှာဆိုရင်ပထမဆုံးညီမလေးတို့ဒီ register လေးပြထားတဲ့ mandatory fee လေးကို mandatory fee လေးမှာပေါ့နော် from date to date လေးကိုမဖြစ်မနေရွေးပေးဖို့လိုအပ်တယ်ရွေးချယ်တဲ့အခါမှာဆိုရင်လည်းညီမလေးတို့ဒီဘက်ကနေအများဆုံးမရှိမှ31ရက်နေ့ထိရွေးပေးလို့ရပါတယ်ရှင်31ရက်နေ့မှာပေါ့နော်ညီမတို့1 to အခုဆိုရင်ဇူလိုင်လ1ရက်နေ့ကနေပြီးတော့ဇူလိုင်31ရက်နေ့အထိညီမလေးတို့ရွေးပေးနိုင်တယ်လို့ရွေးပေးလို့ရသလိုဒါမှမဟုတ်ဘူးဆိုပဲပေါ့နော်ကုမ္ပဏီရဲ့ policy အရပေါ့နော်သူတို့ပေးဆိုင်ကဲကကြတော့ဂျွန်26ကနေပြီးတော့ဇူလိုင်25ပေါ့နော်အဲ့လိုမျိုးဖြစ်နေတယ်ဆိုရင်လည်းဒီလိုမျိုးလေးရိုက်ရှာပေးလို့ရပါတယ်ရှင်အများဆုံးကတော့31ရက်နေ့ထိသတ်မှတ်ပေးထားပါတယ်ရှင်လူမျိုး testing ပေါ့နော်ဒီ department ကိုညီမလေးတို့ testing ဆိုပြီးရိုက်ရှာလိုက်တယ်ဒါဆိုရင်ဒီမှာကြာလာမှာက testing department မှာရှိရဲဝန်ထမ်းအားလုံးရဲ့ attendance record တွေအကုန်လုံးကိုကြားပေးပါမယ်ရှင်ကဲလို့အကိုတို့မတို့က testing department လိုက်ပေါ့နော် department လိုက်ကိုမရှာချင်ဘူး department လိုက်မရှာချင်ဘဲနဲ့ဝန်ထမ်းတစ်ယောက်ချင်းစီအလိုက်ကိုလည်းတွက်ချင်တယ်ဆိုရင်attendance စစ်ချင်တယ်ဆိုရင်လည်းဒီဝန်ထမ်းတစ်ယောက်ချင်းစီမှာညီမလေးတို့ကရိုက်ရှာလို့ရပါတယ်ရှင်အဲဆိုရင်အခုက testing department မှာရှိရဲဝန်ထမ်းအားလုံးကြားလာပြီပေါ့နော်ဝန်ထမ်းအားလုံးရဲ့ဒါ attendance လေးတွေကြာလာပြီ attendance လေးတွေမှာဆိုရင်ကိုတို့ကစစ်မယ်ပေါ့နော်လက်ကောက်ရှိမရှိကိုစစ်မယ်လက်ကောက်ရှိမရှိစစ်မယ်ဆိုရင်ဒီလက်ကောက်တကယ်3ခုလုံးပေါ့နော်3ခုလုံးကို on ပေးရမယ်ရှင် on ပေးရမယ်ဒါဆိုရင်ဒါ late ဖြစ်နေတဲ့ attendance လေးတွေကြာလာမယ် late ဖြစ်နေတဲ့ attendance လေးတွေကိုအကိုတို့ကဒီမှာဆိုရင်ဘယ်လိုရွေးပေးလို့ရလဲဆိုတော့ deduct for early late ပေါ့နော် deduct for early late ဆိုရင်ဒါ late penalty နဲ့ချိတ်ဆက်ထားတယ်ပေါ့နော် late penalty မှာအကိုတို့သတ်မှတ်ခဲ့တဲ့ amount အတိုင်းဒီမှာဖြတ်သွားပေးမယ်အဲလိုမဟုတ်ဘူးပေါ့နော်သူ့ကို deduct full day salary ဖြတ်ချင်တယ်ဆိုရင်ပေါ့နော်တရက်စာဖြတ်ချင်တယ်ဆိုရင်ဒီ deduct full day salary ကိုရွေးပေးလို့ရသလိုနေ့တစ်ဝက်စာဖြတ်ချင်တယ်ဆိုရင်နော် deduct for half day ကိုရွေးပေးလို့ရပါတယ်ရှင်က
ကဲလို့မဖြတ်ဘူးဆိုရင်တော့ approve okay လေးနဲ့ရွေးပေးလို့ရပါတယ်ရှင် approve okay ဆိုရင်ဒါသူ့ရဲ့တရက်စာအပြည့်ရပါမယ်ပေါ့နော်ဒီလိုမျိုးတရက်ချင်းစီကိုရွေးပေးလို့ရသလိုအကိုတို့ကတရက်ချင်းစီမရွေးပေးခြင်းဘူးပေါ့နော်အကုန်လုံးဒီမှာဆိုရင်ရက်တွေများတယ်ပေါ့နော်တရက်ချင်းစီရွေးပေးဖို့ခက်တယ်ဆိုရင်ဒီ attendance status လေးကနေပြီးတော့ညီမလေးတို့ကဆိုရင် detail for early လေးကိုရွေးပေးလိုက်တာနဲ့အကုန်လုံးကို detail for early လေးနဲ့ဝင်သွားပါမယ်ရှင်နောက်ကကျတော့ဒါ early go count ပေါ့နော် early go count စစ်ချင်တယ်ဆိုရင်လည်းဒီမှာ early go count လေးကိုစစ်ပေးလို့ရပါတယ်ရှင်ဒီမှာဆိုလည်းဒါ no record form ဖြစ်နေလို့ပေါ့နော် early go count နဲ့ early late ကကြတော့late coming ကကြတော့အတူတူပါပဲရှင် status လေးတွေရေးတဲ့အခါမှာ detail for early late ပေါ့နော်အတူတူပဲပေါ့နော်အဲ့နှစ်ခုလုံးကိုရွေးပေးလို့ရတယ်နောက်ကကျတော့ holiday ရှိမရှိပေါ့နော် holiday ရှိမရှိစစ်ချင်တယ်ဆိုရင်လည်းဒီ holiday လေးကိုညီမလေးတို့စစ်လို့ရတယ်နောက်ခါကျတော့ leave ပေါ့နော်ဒီဝန်ထမ်းတွေထဲမှာ leave တိုင်ထားတာရှိမရှိကိုစစ်ချင်တယ်ဆိုရင်လည်း leave လေးကို ticket on လိုက်တာနဲ့မှာဆိုရင် casually လေးယူထားတာပြင်မယ်ပေါ့နော်တကယ်system မှာကကြတော့ casually တို့တခြား unpaid မဟုတ်တဲ့ leave လေးပေါ့နော် leave လေးတွေအကုန်လုံးကို extrally approve ဆိုတဲ့ status လေးနဲ့ auto ဝင်ပေးနေမယ်တကယ်လို့ပေါ့နော်ကိုတို့ဘက်ကဖြတ်ချင်တယ်ဆိုရင်ဒီတက် full day salary လေးရွေးပေးလို့ရသလိုတရက်စာဖြတ်မယ်ဆိုရင်ဒီတက် full day salary နေ့တစ်ဝက်စာဖြတ်မယ်ဆိုရင်เนาะဒီတက် for half day နဲ့ရွေးပေးလို့ရပါတယ်ရှင်။ဒီလိုမဖြတ်ဘူးဆိုရင်တော့ညီမခုနရှင်းပြခဲ့သလို approve okay လေးနဲ့ရွေးပေးထားလို့ရပါတယ်ရှင်။ on leave စစ်တာလေးပေါ့နော် leave စစ်ပြီးပြီဆိုရင်ညီမလေးတို့ absent စစ်မယ်ပေါ့နော် absent ရှိတာတွေပေါ့နော်ဒါဆိုရင်ဒါ absent ရက်တွေကိုအများကြီးပေါ်လာတယ်ပေါ့နော် absent ဖြစ်နေတဲ့ရက်လေးတွေအဲ့ဒါဖြစ်နေတဲ့ရေလေးတွေမှာလည်းအကိုတို့ကဒီလိုပေါ့နော်အခုဆိုရင်ဒီ status လေးတွေက select အနေနဲ့ပဲဝင်ပေးနေတယ် select အနေနဲ့ဝင်ပေးနေတဲ့အခါကျတော့ system ကမတတ်မှတ်နိုင်တာပေါ့နော်ဒီ absent ရက်ကိုသူကခုနက leave ရက်တွေဆိုရင် extrally approve လေးနဲ့တတ်မှတ်ပေးသလို system ကကြတော့ဒီလိုမျိုးမတတ်မှတ်နိုင်တဲ့ဟာဆိုရင်ဒီ select လေးနဲ့ပေါ်ပေးတယ်ရှင်အဲ့မှာဆိုရင်အကိုတို့ခုနအတိုင်းပဲပေါ့နော် absent ဖြစ်နေတဲ့ရက်လေးတွေကိုအကိုတို့ကဖြတ်ချင်တယ်ပေါ့နော်ဖြတ်ချင်တယ်ဆိုရင်ဒီတက် full day salary တရက်စာဖြတ်နိုင်သလို half day salary ဆိုရင်ဒီတက် for half day ဆိုရင်နေ့တဝက်စာပေါ့နော်နေ့တဝက်ရက်တဝက်စာကိုဖြတ်ပေးပါတယ်ရှင်အဲဆိုရင်ဒါအကုန်လုံးမှာဆိုရင်အပေါ်ကနေရွေးလိုက်ပြီဆိုတာနဲ့ဒီတက် for half day လေးဝင်သွားပါတယ်ရှင်absent ပေါ့နော်ဒါ absent စစ်တယ် absent စစ်ပြီးသွားပြီဆိုရင်ညီမလေးတို့က present on week off holiday ပေါ့နော်ဒါကြတော့week off တွေ holiday မှာသူကအလုပ်လာဆင်းလာပေါ့နော်ဆင်းမဆင်းကိုသိကျင်တယ်ဆိုရင်ဒါ OT ပေးလို့ရတဲ့ case လေးပေါ့နော်ဒီမှာဆိုရင်ဒီ ticket link on လိုက်တာနဲ့သူ week off လေးတွေမှာဆင်းထားတာလေးကိုတွေ့ရပါမယ်ရှင်ဒါဆိုရင် July 19ရက်ဆိုရင်ဒါက holiday ပေါ့နော်ဒါက holiday မှာဆိုရင်သူအလုပ်ဆင်းပေးထားတယ်ဒါလည်းဆိုရင်ဒါသူ့ရဲ့ week off ရက်မှာသူကဆင်းပေးထားတာရှင်ဒီ week off မှာဆင်းတယ်ပေါ့နော် week off မှာဆင်းတာကိုအကိုတို့ကနိုင်လိုက်ပေါ့နော်သူဆင်းခဲ့တဲ့နိုင်လိုက်ကိုပေးခြင်းနဲ့ဆိုရင် week off hour ပေးနဲ့ရွေးပေးလို့ရတယ်လို့တရက်စာအပြည့်ပေးခြင်းနဲ့ဆိုရင် work on week off နဲ့ပေးလို့ရပါတယ်ရှင်ဒီလိုမျိုး holiday အတွက်ပေါ့နော် holiday အတွက်ကလည်းအဲ့လိုပဲ holiday မှာဆိုရင်လည်းညီမလေးတို့ဘက်ကနေပြီးတော့အကိုတို့ဘက်ကနေပေါ့နော်တရက်စာပေးခြင်းနဲ့ဆိုရင် holiday daily pay နဲ့ရွေးပေးလို့ရတယ်လို့နိုင်လိုက်ပေးခြင်းနဲ့ဆိုရင် holiday hour ပေးနဲ့ရွေးပေးလို့ရပါတယ်ရှင်အောက်ကကျတော့အခုကဆက်လက်ပေါ့နော်ခုနလိုsystem ဘက်ကနေပြီးတော့ status ကိုမသတ်မှတ်နိုင်တဲ့အခြေအနေဆိုရင်ဒီ select လေးနဲ့ပေါ်ပေးတယ် select လေးတွေကမရှိပေါ့နော်ရှိရဆိုရင်ညီမလေးတို့က approve okay လေးနဲ့ပေးလိုက်လို့ရပါတယ်ရှင်ဒီလိုမျိုး attendance လေးတွေကိုစစ်ဆေးပြီးတဲ့အခါမှာattendance ကို freeze ပေါ့နော် freeze လုပ်ပေးလို့ရမယ်ရှင်ဒီ attendance တွေအမှန်ကန်သွားပြီတသက်မှတ်တဲ့ဖြစ်မှန်ကန်သွားပြီပေါ့နော်မှန်ကန်သွားပြီဆိုရင်ဒီအပေါ်ကနေပြီးတော့ဒီ freeze လေးနှိပ်လိုက်ပြီဆိုရင်ဝန်ထမ်း attendance အကုန်လုံးအတွက် freeze ဖြစ်သွားမယ် freeze ဖြစ်သွားပြီဆိုရင်ဝန်ထမ်းဘက်ကနေပြီးတော့ attendance request လေးတင်ပေးလို့မရတော့ဘူးပေါ့နော်က freeze သတ်မှတ်မယ်သတ်မှတ်ပြီးညီမတို့ဒီမှာဆိုရင် save button လေးရှိရပေါ့နော် save button လေးကိုနှိပ်ရမယ်စိတ်ပဒံလေးကိုနှိပ်ပြီးသွားပြီဆိုရင်ဒီ attendance တွေကမှန်ကန်သွားပြီ status တွေလည်းမှန်ကန်သွားပြီပေါ့နော်မှန်ကန်သွားပြီဆိုရင်ညီမလေးတို့ကpayroll ဘက်ကို payroll calculation ကိုလုပ်မယ်ပေါ့နော် payroll calculation နှိပ်မယ်ဆိုရင်တော့ဒီ process attendance ဆိုတဲ့ button လေးကိုမဖြစ်မနေနှိပ်ပေးဖို့လိုပါတယ်ရှင်အဲ့လိုဒီ process attendance လေးနှိပ်မှသာ payroll calculation ပြုလုပ်လို့ရမှာဖြစ်ပါတယ်ရှင်
ဆိုရင်ဒါ save ပြီးသွားပြီ save ပြီးသွားရင်ဆိုရင်ညီမလေးတို့ process attendant လေးနှိပ်လိုက်မယ်ရှင်အဲ့ဒါသူ့ရဲ့ data လေးတွေက payroll calculation ဘက်ကိုဝင်သွားပြီပေါ့နော်ဒါကကြတော့ဒါ first page ပေါ့နော်အခုလို့ဒါ second page ရှိတယ်ဆိုရင်ဒီ second page ကိုလည်းညီမလေးတို့ဆက်ပြီးတော့စစ်ပေးနိုင်ပါတယ်ရှင် first page မှာစစ်ပေးသလို second page ကိုလည်းစစ်ပေးလို့ရပါတယ်ရှင်second page ကိုစစ်ဆေးတဲ့အခါမှာလည်းညီမလေး first page မှာစစ်ပြထားသလိုစစ်ဆေးနိုင်ပါတယ်ရှင်ဆိုရင်ဒါ second page လေးရောက်သွားပြီပေါ့နော် second page မှာဆိုလည်းခုနကစစ်ဆေးထားသလိုစစ်ဆေးလို့ရပါတယ်ရှင်အရှိကိုညီမကိုရစစ်ဆေးပြီးတော့အရှိ page ကိုပြန်သွားခြင်းလဲဆိုရင်ဒီ previous လေးကနေပြန်သွားလို့ရပါတယ်ရှင်နောက် page ကိုသွားမယ်ဆိုရင်တော့ဒီ next button လေးနဲ့သွားလို့ရပါတယ်ရှင်ဒီမှာဆိုရင်ခုနက freeze ပြီးသွားပြီဆိုရင်ဒီ freeze လေးတွေကဒီလိုမျိုးလေးတွေပေါ့နော်ခဲအောင်လေးတွေနဲ့ဖြစ်နေပါမယ်ရှင်ဟုတ်အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီဗီဒီယိုလေးကြောင့်အထောက်အကူဖြစ်တယ်ဆိုရင် like and subscribe လေးပြုလုပ်ပေးပါရှင်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်